ဒီနေ့ဇူလိုင်23ရက်ည3နာရီမိနစ်20မဟုတ်ဘူးပဲအမေသေပြီဗျအမေရိုးနေလားဆိုးဆိုးကကျွန်တော်တို့ပြေးချချစ်တယ်မင်းချစ်ဆိုတာဘာလဲမင်းသိလားတကယ်လို့များဆူတောင်းနိုင်တာပြေးခဲ့မယ်ဆိုရင်ငါပွားတယ်ဦးမြင့်လေးနေရုပ်ရက်ပြောင်းလာပြီးငါရှိတဲ့မှာအရင်ကလိုဂီတာလေးခိုင်းနေထားတဲ့ချင်းမျိုးငါဆူပြစေချင်တယ်ငါဒီနေ့အိမ်မပြန်တော့ဘူးဆိုရင်你要睡什么来苏松啊我的命啊我领了我给他来给你们那就我的命啊我领了没得给吗你那个人看起来高中的你那个人可以啊喂你一票约着干嘛了你给见你啊你连把路没塞哪个浪漫你啊你你好我你有哪里比吧你好快乐比没你呢你咋有这么久你过来跟我们地聊吧谁不对了你把钱打来给你的别走了可能要照顾得比妈妈的了可能要照顾得比妈妈的了可能要照顾得比妈妈的了